แกบ่ามูมณีบาเน่รอย่อชิดเด้นี่ลูกก้อนลูบ้านหลาบ่าแหละเนาะกาวมะพาเดมาตะมี้ล่ะเมียเซนาวก็กาวยายเลยอุ่นนี่แกอตุบ่าอุ่นนี่แกอตุเนี่ยยายละกว่ามูทวินย่าบ่าเนาะมูทวินพี่รออะโลพาเดมาตะมี้ซุเซไล่ตาบ่านาวอุ่นนี่แกเซราตัวไอนาลีเนี่ยตัวอีเล่ท่อไว้ซะตะมี้เอียดาเปมายอกวามาအစဲဝတီအချိန်ယူခါဘာမှုသွင်းရတာဗောနော်မှုသွင်းရဒရိုက်တာလည်းမာထားတယ်လေဟိုကနင်းအဲခေါင်းရိုက်ခေါင်းအုံးနေကနေရက်လိုက်တဲ့အချိန်မှာအချိန်တက်ပြီနော်ဇက်ချိန်တက်ပြီနော်နင်းနုနေလို့မရဘူးပြော့နေလို့မရဘူးဒီအတိုင်းတန်တန်းကြီးဆဲလို့လည်းမရဘူးဗောအဲချိန်မှာမန်မာထည့်ရမှာအားရတယ်လာအဲအဲ့လိုလေးဗောအာဒါဒီနေ့ပြုလုပ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာတိချက်သူများပရိဒါပွဲမှာဒါကျွန်တော်ကသချင်းဆိုဖို့အတွက်လာရောက်ပူပေါင်းပြီးတော့ကူညီပေးတဲ့သဘောပါခင်ဗျာဟုတ်ကဲ့အဲလုံးတင်ပါတယ်လုံးတင်ပါတယ်ဆိုတာဒီလမ်းဘေးမှာအလေလွင့်ဖြစ်နေတဲ့တိရစ္ဆာန်လေးတွေလည်းတချို့သနာဖို့အရန်ကောင်းတယ်လေအဲတခါတလေကျတော့လေကိုယ်လုံးနဲ့ကိုယ်တခါလေလမ်းမှာသွားရင်းနဲ့တွေ့တယ်ဝင်ကူသင်းကူညီခြင်းပေမဲ့မကူညီပေးနိုင်တဲ့အခိုက်အတန့်တွေလည်းရှိတာပေါ့နော်အဲ့အတွက်ဒီလိုပွဲမျိုးဒီလိုစီစဉ်နေကြတော့ကျွန်တော်လည်းဝမ်းသာပါတယ်အားကြောင့်လည်းရအောင်တက်တာပါအဲချစ်တယ်ဗျကျွန်တော်တိရစ္ဆာန်လေးချစ်တယ်အိမ်မှာလည်းခွေးလေးတွေမွေးထားပါတယ်ကြောင်လေးတွေလည်းရှိတယ်အဲအဲ့ဒါတနည်းအားဖြင့်ပြောရမယ်ဆိုရင်တော့မထိန်တက်လို့ပါမထိန်တက်လို့ဆိုတာတလေးဆန်လေးတဲ့ဥမာကြောင်ဆိုရင်ဘယ်လိုပုံစံမျိုးကိုကြိုက်တာလဲဥမာရှင်ဘယ်လေးကိုပုတ်ပင်းကြိုက်တာလားသူ့ရဲ့ဒီခေါင်းလေးကိုပုတ်ပင်းကြိုက်တာလားသူ့နီးသူဟန်လေးတွေတော့ရှိတာပေါ့နော်ဒါခွေးလေးတွေဆိုတော့ခွေးလေးတွေပေါ့မတူဘူးပေါ့နော်အဲအဲ့လိုကြောင်မလို့ပါတချို့ကလည်းစိုးတယ်ကျန်းတယ်ဆိုတာဒါကိုကယူရနဲ့မကင်တွယ်တက်တော့အဲအဲ့လိုမျိုးစိုးတယ်ကျန်းတယ်လို့ထင်ရတာပါအဲအဲ့ဒါကကျွန်တော် van သဘောမျိုးပေါ့နော်အဲဆက်သောက်ဦးဆုံးမှာကျွန်တော်ကရန်နာဘူကြောင်တာပေါ့အဲကြောင်တော့သူကတော့ခက်တိခက်တန်းတန်းပေါ့စိတ်ဝင်စားဘူးပေါ့အဲ့အချိန်မှာကျွန်တော်ကအကေပါမူမနေပါနဲ့သောကရသောရကတက်လိုက်တဲ့အခါမှာပါဆွဲရိုက်လိုက်တယ်ပေါ့အဲအဲ့အချိန်မှာပိုတင်းသွားတော့ဗျာတင်းသွားပြီးတော့အမှသူ့ဟိုပတ်စံနဲ့ဈေးဖြတ်တာတွေပါကြီးထည့်ပြောရတာပေါ့နော်အဲ့လိုပြောတဲ့အချိန်မှာအုံနေကနေခေါင်းပိတ်ထုထလိုက်ရောအပိတ်ထုတယ်တော့အဲ့မှာဟိုဟာဒရိုက်တာလည်းမှားတာလေအဲ့အချိန်မှာဇက်ချိန်တက်ပြီနော်တဲ့မြင့်တော့နော်တဲ့အဲ့ဒါနဲ့နာဝိုင်းပေါ့နာဝိုင်းတော့အမှကောက်ဆဲလိုက်တာပေါ့အဲ့ဒီဆဲတော့မဆဲရသေးတော့ထင်တယ်အဲကျန်တဲ့ဘက်ရောက်တော့ဘယ်လိုမြင်လဲဆိုတော့အကုန်လုံးကတော့ဘယ်လိုပြောမလဲသဘောကျတယ်ဗျလောရတာအမှုပညာနဲ့ပတ်သက်ရင်ကျွန်တော်ကယူသွတ်တယ်လေယူသွတ်တဲ့အတွက်ဘယ်လိုပြောမလဲကာရက်တာမရွေးဘူးပေါ့အဲဘယ်လိုကာရက်တာမျိုးပဲလာလာအကောင်းဆုံးဖြစ်အောင်သေဦးဆောင်သွားဖို့အတွက်လည်းကျွန်တော်ဘက်မှာအစဉ်သင့်ပြင်ဆင်ထားတဲ့အတွက်အဆင်ပြေပါတယ်ဟုတ်ကဲ့ဒီကနေ့ပတ်သက်အမှတ်တရတော့ရှိတယ်အဲ့ဒီ opening စင်းရတာစင်းဝမ်း short one တိတ်ဝမ်းပါပေါ့နော်အဲ့မှာကိုကျွန်တော်၃ခါလောက်ပြန်ပြီးတော့ရက်ချင်းလိုက်ရတယ်၃ခါလောက်ရက်ချင်းလိုက်ရတယ်ဆိုတာပထမတစ်ခေါက်ချင်းနေသွားတယ်မိုးတွေရွာတယ်မရဖြစ်နောက်တစ်ခေါက်ချင်းနေမိုးရရမရဖြစ်ဘူးနောက်ဆုံးတစ်ခေါက်ကြမှာရိုက်ဖြစ်သွားတယ်ရာသီဥတုကြောင့်ပေါ့နော်အဲ့ဒီအမှတ်တရလေးတွေပေါ့ကောင်းပါတယ်ဒရိုက်တာမင်းမုံရိုက်တဲ့ကားကြီးတော်တော်များများဒီလေးကားမြောက်ပေါ့နော်ဒါရောဆိုရင်အရှိမရိုက်ခဲ့တဲ့အိမ်အောင်တို့လောင်တို့သမီးစိုးတို့ဒါအကုန်လုံးပေါက်ပါတယ်ပေါက်တယ်ဆိုတာလဲဇလန်တခြားဇလန်တွေလေးနဲ့မတူဘူးပေါ့နော်သူ့ဟာသူကွဲပြားခြားနားမှုရှိတယ်ပေါ့ပြီးတော့ဒီသရုပ်ဆောင်တွေအားလုံးကလည်းအဲစူးစားအားကောင်းတော့ဒါဘယ်လိုပြောမလဲအကောင်းဆုံးဖန်တီးထားတဲ့အတွက်ဇလန်ကတော့ပေါက်မှာပါကောင်းပါတယ်အဲရှင်တော့ကောင်းရရလဲအုံနေကအတူပါအုံနေကအတူနဲ့ရရကွာမူသွင်းရတာပေါ့နော်မူသွင်းပြီးတော့အဲ့လိုဘာသာပြီးဆိုဆဲလိုက်တာပေါ့အဲ့တော့အုံနေကအစ်စ်သားဆိုရင်ကိုဘကမတွေ့ရစရာပေါ့ငါအုံနေကအစ်စ်သားသူအိုင်နာလေးရင်သွားပြီးလဲထော့ပါပြီဆက်သုံးအေးဒါပြန်မရောက်ပါမှာကျန်တာကတော့မညာဘူးပေါ့အာမညာဘူးသူကလည်းလက်တံပြောင်းနေချထိုက်တာစွတ်ခနဲ့ပဲအဲ့တော့မှရှက်ထိပါတာအဲကျွန်တော်အခုရိုက်ထားတဲ့ဟိုပြီးခဲ့တဲ့ဟိုပါပေါ့နော်နှစ်လလောက်ကျွန်တော်တောင်ကြီးမှာသွားပြီးတော့အပင်တရမှာနေပြီးတော့ကျွန်တော်ရိုက်ရတာပေါ့အချက်ဆုံးတွေအထုပ်ပတိအမဒီဝိုးဇလန်တွေပေါ့နော်ဒရိုက်တာဆရာဦးသက်လွင်ရိုက်တဲ့ဇလန်တွေပေါ့အဲအဲ့မှာလဲကျွန်တော်က van ပုံစံပါပဲ van ပုံစံပေါင်ပြီးတော့တရုပ်ဆောင်တာပါပေါ့နော်မမုံကိုရှင်းသားသကားလိုက်ပြောတဲ့အခန်းနေနောက်ဆုံးပြောလို့မရတဲ့အဆုံးရှင်းသက်သက်လောက်တာတွေအဲပြီးတော့ဟိုဘောလုံးကန်တဲ့စင်းနေပရာဟိတစင်းနေအများကြီးပါပဲအဲ့မှာတော့တော်တော်များများကျွန်တော်ဇက်ဝင်ကန်အများကြီးပါထားပါတယ်ဖြိုးမင်းပိုင်ကာရိုက်တာနဲ့ပေါ့နော်ဟုတ်ကဲ့ဟာသဘလော်လေးရကျွန်တော်ဖန်တီးနေတယ်ဗျာကျွန်တော် TikTok account ban ခံလိုက်ရတဲ့အခါမှာကျွန်တော်မလုပ်ဖြစ်တော့တာအခုတော့ TikTok account လေးတော့ပြန် run နေတယ်ပေါ့နော်ဟုတ်အဲ့ဒါလေးလည်းဟာသလေးလည်းကျွန်တော်ရိုက်ရှင်တယ်ရိုက်ရှင်တယ်ဆိုတော့အဓိကအဲကျွန်တော်ပြောခဲ့ဘူးပါတယ်ကိုမပြောနိုင်တော့မှကိုနဲ့ပတ်သက်နေတဲ့လူတွေပြောနေဂျင်းတ်တယ်အဲ့လိုဟာသလေးဖန်တီးပြီးရတာလည်းကျွန်တော်ကပို့ပြီးတော့အားတာတယ်ပေါ့နော်ဟုတ်အဲထုတ်ရိုက်ဖို့အစီအစဉ်တော့မရှိပါဘူးမရှိပါဘူးဆိုတော့ငွေကြေးပိုင်းလည်းအမှန်တမ်းပြောရင်အဲ့လောက်ဒီအချိန်မှာမတက်နိုင်သေးဘူးလေအဲမတက်နိုင်သေးတော့ဒီလို agency ကခေါ်တာတွေဟိုလိုဒရိုက်တာတို့ဘာလို့တခါတလေခေါ်တာတွေအဲ့လိုမျိုးလေးတွေမှာပဲအဲကိုတေယုတ်ဆောင်ရပြီဆိုရင်ဝမ်းသာတယ်ပျော်တယ်အာကျွန်တော်ညစဉ်လည်းဖျားတရားလုပ်ဖြစ်တယ်လေအဲဘယ်လိုပြောမလဲရယူလို့သိနေဖျားတရားလုပ်ဖြစ်တာတော့မဟုတ်ပါဘူးဒီတိုင်းပဲကိုကတော့ဖျားတရားအချိန်နဲ့လုပ်ဖြစ်တာဆိုတော့အဲတေယုတ်ဆောင်ဖို့အတွက်ပေါ်လာပြီ shooting ပေါ်လာပြီဆိုရင်ကိုကျွန်တော်အပြေးဝါစူးစမ်းဖို့ကိုဘက်ကဘယ်သူမှစိတ်မပြတ်ရလေအောင်အကောင်းဆုံးပြအောင်စူးစမ်းဖို့အတွက်ကျွန်တော်အကောင်းထဲမှာအမြဲတမ်းရှိပါ
အဲအဲ့ဒါတော့ရိုးရှင်းပါတယ်ရိုးရှင်းပါတယ်ဆိုတာဒါအနုပညာသရုပ်ဆောင်နေတာဆိုတာဒါလူကြီးရအစားကလေးဆုံးအကုန်သိတယ်လေအကုန်သိတယ်ပြီးတော့ဒီလို dialogue တွေဆဲတယ်ပြောတယ်ခက်ထန်တဲ့စကားတွေပြောတယ်ဆိုတာဒါကိုယ်သဘောနဲ့ကိုယ်လုံးယူပြီးပြောလို့မှမရတာဟိုဥပမာတလုံးတလေးလွဲချော်ဝိုင်းအောင်မှချက်ချင်းကတ် writer ရက်မှာလေရက်ပြီးတော့ဒါဒီလို့မပြောအောင်မပါဘူးဒါညာဒါဖြစ်လာမှာလေအဲ့ဒီတော့ကျွန်တော်ကလည်းwriter တွေညွန်ကြားတဲ့အတိုင်း manager ညွန်ကြားတဲ့အတိုင်းအကောင်းဆုံးဖြစ်အောင် dialogue ကိုလည်းတော်လဲတချော်မဖြစ်အောင်အကောင်းဆုံးဟိုစူးစမ်းရတာပေါ့နော်အဲ့ပုံမှာတော့အမြင်ဆောင်ကြတာလေးတော့ရှိမယ်ထင်တယ်ရှိမယ်ထင်တယ်ဆိုတာဒါကိုကဆဲထားတာဟိုဒါပေမဲ့လည်းခုနပြောသလိုဒါရုပ်ရှင်ရိုက်နေတယ်ဆိုတာအားလုံးကဟိုသိပြီးတော့နားလည်ပေးကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆဲဝတီအရှင်ဝါမှုသွင်းရတာပေါ့နော်မှုသွင်းရဒရိုက်တာလည်းမှားထားတယ်လေဟိုကနင်းအဲ့ခေါင်းရိုက်ခေါင်းကိုအုံးနေကနေရက်လိုက်တဲ့ချိန်မှာအရှင်တက်ပြီနော်ဇက်ရှင်တက်ပြီနော်နင်းနုနေလို့မရဘူးပြော့နေလို့မရဘူးဒီတိုင်းတန်တန်ကြီးဆဲလို့လည်းမရဘူးပေါ့အဲ့ချိန်မှာမန်မာထည့်ရမှာအားရတယ်လာအဲ့လိုလေးပေါ့ကျိုးနေမြင်စင်ထားရတာပေါ့နော်ကိုကလည်းဟိုမူအပြင်းနဲ့စိတ်နေပြီးတော့ dialogue တွေပြောဖိပြောဖိပြောပြောရင်ပြောနေသူတို့ပြန်ကိုတို့ပြန်အခြေအနေတွေဖြစ်လာတာပေါ့နော်အဲ့မှာကိုကောင်းအောင်အုံးတွေကနေရိုက်လိုက်တယ်ပါညာဆိုတော့ပို့ပြီးတော့ဇက်ရှင်ကောင်းသွားတာပေါ့အဲဇက်ရှင်ကတော့ကောင်းတယ်ဇက်ရှင်ကကောင်းတယ်ဆိုတာသူပြန်ပြောတယ်ကျွန်တော်အပေါ်မှာပြောတဲ့စကားလုံးတွေအဲကျွန်တော်အောက်တန်းသားကောင်ပါညာပေါ့နော်သူပြန်ပြောတဲ့စကားလုံးတွေကလည်းကျွန်တော်အတွက်တန်ဖိုးတစ်ခုရောက်စေတယ်ကျွန်တော်ပြောတဲ့စကားတွေကလည်းဟိုကြမ်းတမ်းတဲ့အတွက်သူ့တန်ဖိုးတစ်ခုရောက်စေတယ်အဲအဲ့လိုမျိုးတန်ဖိုးရောင်ရင်းနဲ့ဒါဟိုဘယ်လိုပြောမလဲဟိုတရုပ်ဆောင်တဲ့အခါမှာဒါအဆင်ပြေသွားတာပေါ့နော်တန်ဖိုးကတော့သူ့အတိုင်းအတာတစ်ခုတည်းရောက်သွားတာပေါ့အဲရှိပါတယ်ကျွန်တော်ရိုက်ထားတဲ့ဇလန်တွေအမာဒီဘူးဇလန်တွေတွေအများကြီးပါမထွက်လာသေးတာအဲထွက်လာတော့မှာပါပြီးတော့ဟိုကိုနေတိုးတို့ကိုမြင့်မြတ်တို့နဲ့ရိုက်ထားတဲ့ကားတွေလည်းရှိပါတယ်အဲဇဝင်ကနေအများကြီးပါဟိုမထွက်လာသေးတာပေါ့နော်ဟိုအတက်လုံနေတာတွေစဉ်းစားစောင့်နေရတယ်အဲ့လိုမျိုးတွေအကြောင်းဒါထွက်မလာသေးတာပေါ့အများကြီးပါကျွန်တော်ပါဝင်သေးဆောင်ထားတဲ့ဇဝင်ကဇလန်တွေတွေအများကြီးပါမကြခင်ထွက်လာတော့မှာပါအဲဟုတ်ကဲ့အခုအချိန်မှာကျွန်တော်ကကြိုးစားနေစေဖြစ်တဲ့အတွက်အကောင်းဆုံးဖြစ်အောင်ကျွန်တော်ကြိုးစားနေပါတယ်ဟိုမြေသူမှလည်းစိတ်မပြတ်ရလေအောင်ပေါ့နော်ဟိုပရိသတ်တွေလည်းဟိုကျွန်တော်အဲ့လို Vans ပုံစံတွေရိုက်တာစကလုံးကျန်းတာတွေပါလေကျွန်တော်နားလည်းပေးကြပါလို့ကျွန်တော်မြေတားရက်ခံပါတယ်ဟိုအကောင်းဆုံးဖြစ်အောင်ပရိသတ်တွေချစ်မြတ်နှုံးအောင်လည်းကျွန်တော်ဘက်ကနေအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်လို့ကျွန်တော်ပြောချင်ပါတယ်